Tine video macero masih ya perihal itu aja no trainer untuk kuri sama lara baju barek. Era aja lo, kalau sendiri dong masih foundation sulit. Aduh rana ada itu kuri kasih video. Masih itu na foundation apa ambilo? Masih ada clear senior ya dulu. Mata masalah dulu. Sebisa orang berubah nyai kuri ke barek. Era di makadi bau. ၂၀၂၁ခုနှစ်မှာမစီယာအာဂျီဒီနာအသင်းတော်ကလာပြီးတော့ကိုဘရာအမေရိကန်အနိုင်ယူခဲ့တဲ့အာဂျီဒီနာအတွက်ဂုဏ်ပုဒ်တစ်ခုဖြစ်လာခဲ့ပါတယ်။၂၀၂၂ကမ္ဘာဖလားမှာမစီယာတင်သားတွေဟာအာဂျီဒီနာအသင်းတော်ကမ္ဘာဖလားကိုယူလာခဲ့ပြီးအိမ်ပြန်မှာအာဂျီဒီနာနိုင်ငံပြည်သူတင်းချီယာမစီလိုရဲ့မစီယာအသင်းသားတွေပါကျိုးတုံခဲ့ပါတယ်။ဒါလည်းအာဂျီဒီနာနိုင်ငံရဲ့ဂုဏ်ပုဒ်တစ်
ကျွန်တော်တို့ဘုရားမြောက်ဆောင်ရမယ်ပါ